နာဂီမုန်တိုင်းမြန်မာပြည်ကိုတိုက်ခတ်ချိန်မှာတော့တလားလောက်ပဲရွှေဆိုင်တွေလုံနာခဲ့ရပြီမဲ့ချက်ချင်းအလုတ်ကင်ပြန်ကောင်းခဲ့တယ်လို့ဆိုပါတယ်ကိုဗစ်ရောဂါဖြစ်ပွားချိန်မှာတော့နှစ်လကျော်ကြာတဲ့အထိပုံမှန်ပြန်မဖြစ်တဲ့အပြင်ဆက်လက်ကြာနိုင်တယ်လို့ရွှေကုန်တွေကဆိုပါတယ်မြန်မာပြည်ဟာဆင်းရဲတဲ့နိုင်ငံဖြစ်တာကြောင့်လက်ရှိမှာရွှေထုတ်ရောင်းနေတဲ့သူများနေတဲ့အပြင်ရွှေတစ်ချက်သားကိုကမ္ဘာရွှေဈေးအောက်6000ကနေ8000အထိဈေးကျနေတယ်လို့ရွှေကုန်တွေကဆိုပါတယ်တစ်သိရောတစ်သိရောဟိုဆေးရုံပိုင်းရှင်ကြီးကိုဗစ်ပိုင်းရှင်ကြီးသူတို့လုံငန်းတွေပတ်ဖို့တည်းဝေဖော်တယ်ကွာတော့ဟိုဆေးရှိရွှေရောင်းဒေါ်လာရှိဒေါ်လာရောင်းတော့ဟိုအချိန်ကလူလည်းသွားနေတယ်လို့လည်းဆောက်ဝတ်တွေဆိုတော့သူတို့တမကငါတို့ကြပြကြတာအရင်စုကားလေးတွေပြန်ရောင်းတော့မြန်မာနိုင်ငံမှာစီးပွားရေးပေါ်တက်ရောက်မှုမြန်ဆန်တဲ့အမေရိကန်ဒေါ်လာနဲ့ရွှေဈေးဟာကိုဗစ်ကာလမှာအယောင်းဝယ်နှီးနေတာကြောင့်စတော့ရှယ်ယာဈေးတွေလည်းအယောင်းများတဲ့အခြေအနေရှိတယ်လို့ဆိုပါတယ်မြန်မာပြည်သူတွေဟာရွှေကိုအဓိကစုဆောင်းတာကြောင့်လက်ရှိအချိန်မှာရွှေရောင်းပြီးငွေကြေးနဲ့သူများနေတယ်လို့ဆိုပါတယ်။အဲဆိုင်ခွင့်ကသာတော့လာပြန်သွင်းတဲ့လူတွေတော်တော်များတယ်။ငွေလုံနေတဲ့လူတွေပေါ့နော်။အခုတော့လည်းသိမ့်မများတော့ပါဘူး။အခုတော့လည်းပုံမှန်တော့ပြန်ပြသွားပါပြီ။အဲရွှေနဲ့ရောင်းဝယ်အေးတဲ့ဒေါ်လာကျတော့လည်းဒေါ်လာဈေးတွေသိအလုံးမဖြစ်နေတူပါလေ။ဘာလို့လဲဒေါ်လာဈေးကွက်ကလည်းမကုန်တာနဲ့မှလူလည်းစုလို့မရအောင်ဆိုတော့သိအလုံးမဖြစ်ကြ။အဲအရင်တော့ကလည်းအဲ့လိုဟိုအယောင်းဝယ်အေးတာတွေကတော့ဖြစ်တော့ဖြစ်ဘူးလေ။ဟုတ်ကဲ့အကြိုင်မဖြစ်ပေါ့နော်မေလ29ရက်နေ့ပေါက်ဈေးတွေရရွှေတစ်ချက်သားကို12,200ဝန်းကျင်ပေါက်ဈေးရှိနေပြီးတော့အမေရိကန်ဒေါ်လာကိုမြန်မာငွေ1400နီးပါးပေါက်ဈေးရှိပါတယ်ကျွန်တော်ပြည့်ဖြိုးကြပါခင်ဗျာ